အလုံးလောက်ကန်ခွင့်ရုံသိမ့်ပြီးပြည်နယ်တန်ပေးခွင့်ရှိတဲ့အတွက်ထိုင်းနိုင်ငံရဲ့ဖြစ်စဉ်တွေမှာမြန်မာရွှေ့ပြောင်းလုပ်သားတွေအနေနဲ့မပါဝင်ကြဘူး။ထိုင်းရှိမြန်မာရွှေ့ပြောင်းအလုံးသမားအရေးကူညီဆောင်ရွက်ပေးနေသူတွေကစီရင်နိုင်တဲ့ဌာနကိုပြောပါရစေ။အပြည်ပြည်ဆိုင်ရာအလုံးသမားနေမှာရွှေ့ပြောင်းလုပ်သားတွေရဲ့ရပိုင်ခွင့်တွေကိုစုပေါင်းချစ်တဲ့တောင်းဆိုခဲ့ကြရမှာရွှေ့ပြောင်းလုပ်သားမဟုတ်တဲ့အဖွဲ့တစ်ခုကနေထိုင်းဘရင်စနစ်ဖျက်သိမ်းဖို့တောင်းဆိုခဲ့ကြတာပါ။အဲဒီနောက်မှာတော့ထိုင်းရာဇဝတ်မှုကျင့်သုံးဥပဒေပုံမှာ112အရအလုံးလောက်ကန်ခွင့်ရုပ်သိမ်းပြီးပြည်နယ်တန်ပေးခွင့်ရှိကြောင်းထိုင်းလုံတမညွှန်ကြားမှုဦးစီးဌာနကတရင်ထုတ်ပြန်ခဲ့တာဖြစ်ပြီးနောက်မှာလုံတမရေးနဲ့ပတ်သက်ပြီးဆန္ဒပြတောင်းဆိုကြရမှာပတ်ဝန်းမဲ့လူပုဂ္ဂိုလ်တွေကိုတရားစစ်ဆေးရမှာဖြစ်တယ်လို့ MWI မှအကြံပေးဥအောင်ကျော်က CNI တရင်ဌာနကိုပြောပါတယ်။အဲ့ဒီမှာသူတို့တောင်းဆိုမှုပယ်ဆောင်လာတဲ့စာတွေကိုတတိမပြုမိလိုက်ကြတာ။အဘာရင်းရေးပြီးမှပြတ်တော့တောင်းဆိုတာလဲဆိုတာမျိုးမပြီးတော့အခုအချိန်ဒီမှာလဲထိုင်းနေရာပဲမြန်မာရှုပ်ထောင်လုံတမတွေရဲ့ဟိုအလုပ်မှအဆင်ပြေပြီပုံမျိုးကျင်းပတို့တဲ့ဆိုတောင်းဆိုတာကိုဘယ်ရောက်ပြီဟိုဒီတိုင်းဆန်လာတဲ့စိတ်နဲ့ပေါင်းပူပေါင်းနဲ့ဆိုမှချင်းနေလိုက်ရတာအမှန်တကယ်ဒီလိုကြံဆောင်ထားတဲ့ဆန်ပူတွေရဆက်ပေါ်လာတဲ့အခါကျမှအဲနိုင်ငံသားတွေရှိတော်လို့ဒီမှာတိုင်းနိုင်ငံကြီးကိုဝန်ရောက်ဆက်ဖက်တဲ့ကြောင်းဥပဒေကြောင်းရတာတွေဒီလိုပြစ်တာအရင်လေးရတယ်ဘလလက်စတင်လာပြီးနောက်ဒီတာပဲဖြစ်တာဒီနေရာရင်းပြပြီးမှလေသူကမြေဆက်ပေါ်လာတဲ့အခါမှာကျွန်တော်ရှိတော်လို့ဒီမှာတွေနဲ့နောက်ဥနာဇက်ပါလာပြီးမှညာကတတိထားမဲ့အနေအထားမျိုးဖြစ်တယ်လို့ကျွန်တော်အနေနဲ့မြင်ပါတယ်ခင်ဗျာအထူးတတိထားမှာပါနောက်ဒီဘယင်စနစ်ကိုဟိုသူ့ပြည်သူအစိုးရတဲ့ပြည်သူတွေကကျင်းနေတယ်မကျင်းနေတယ်ဆိုတာကတော့ဒါသူတို့အပိုင်းပေါ့အဲ့ဒီကစ်စင်နဲ့ပတ်သက်ပြီးပအဝင်ပတ်သက်သူတွေကိုထိထိရောက်ရောက်အရေးယူသွားဖို့လဲထိုင်းအာဏာပိုင်တွေဘက်ကနေပြင်ဆင်နေကြောင်းလည်းသိရပါတယ်မြန်မာရှိပြောင်းလူသမားတွေအနေနဲ့ထိုင်းနိုင်ငံရဲ့စနစ်တွေနဲ့ပတ်သက်ပြီးဆန္ဒပြတောင်းဆိုတာတွေမှာမပါဝင်ကြဖို့လိုအပ်ပင်မဲ့လဲနိုင်ငံတကာအလုပ်သမားအခွင့်အရေးဥပဒေနဲ့ပတ်သက်ပြီးပြုပြင်ပြောင်းလဲရေးလှုပ်ရှားတောင်းဆိုမှုတွေကိုတော့ဥပဒေအရခွင့်ပြုထားကြောင်းလည်းသိရပါတယ်။ထိုင်းမှာအနေကြာတာမြန်မာပြည်ဖြစ်တယ်လို့အများစုဟာလည်းနိုင်ငံတကာအလုပ်သမားတွေမှာမြန်မာပြည်ဖြစ်တယ်။နောက်တစ်ခုဒီမေဒီနီလိုမျိုးပါအလုပ်သမားတဦးတယောက်ချင်းစီရဲ့အခွင့်အရေးရဟလာသူတို့ရဲ့ဆန္ဒတွေကိုတောင်းဆိုရဲထုတ်ဖော်ပြတဲ့အချိန်မှာမြန်မာရှိသောအလုပ်သမားတွေကတော့ဟိုဟာပေါ့ဥပဒေနဲ့အညီဆောင်ရွက်တာတွေတွေ့ရတယ်။ဒီလိုမျိုးဟိုနိုင်ငံရေးနဲ့ပတ်သက်ဆက်နွယ်ရင်တော့ဒီကျဲဥပဒေရအပြည့်အစုံခံရမှာပဲ။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဟာသူတို့နိုင်ငံလေးကိုရောက်နေတဲ့နိုင်ငံသားသားအလုပ်သမားဖြစ်တဲ့အတွက်ဒီဟလာဟိုအလျောက်ဒီသူ့နိုင်ငံရဲ့ဒီကျဲဥပဒေကိုလိုက်နာရမှာကျွန်တော်တို့တယောက်ချင်းစီရဲ့တာဝန်ဖြစ်တယ်။ဒါပေမဲ့စနစ်နဲ့ပတ်သက်ရင်လုံးဝဟိုဝင်ရောက်ဆော့ခိုက်ခွင့်မရှိဘူးဗျ။အဲ့ဒါကနိုင်ငံသားသားမှမဟုတ်ဘူး။သူ့နိုင်ငံသားလည်းဟလာဟိုဝင်ရောက်ဆော့ခိုက်ခွင့်မရှိဘူးဗျ။ဒါပြင်အခုဖြစ်စဉ်အတွင်းထိုင်းဘရင်စနစ်ကိုထိပါသူတွေဟာနိုင်ငံသားရွှေ့ပြောင်းလုပ်သားတွေမဟုတ်တဲ့အတွက်ထိုင်းရောက်ရွှေ့ပြောင်းအလုပ်သမားအဖွဲ့တွေစုဖွဲ့ထားတဲ့ရွှေ့ပြောင်းအလုပ်သမားအဖွဲ့ MWG ကရွှေ့ပြောင်းအလုပ်သမားတွေနဲ့ပတ်သက်ပြီးမဟုတ်မမှန်တဲ့တင်ဖြန့်ဝေမှုတွေကိုရပ်တန့်ပေးဖို့လည်းထုတ်ပြန်တောင်းဆိုထားပါတယ်။အဲ့ဒီတောင်းဆိုချက်တွေမှာတော့ထိုင်းနိုင်ငံရဲ့အထွေထွေရွေးကောက်ပွဲကာလအတွင်းရွှေ့ပြောင်းအလုပ်သမားတွေကိုနိုင်ငံရေးလက်နက်အဖြစ်အသုံးချတာကိုကောက်ကွယ်ပေးဖို့သက်ဆိုင်ရာအာဏာပိုင်တွေကိုတောင်းဆိုကြောင်းလည်းပါဝင်ပါတယ်။လက်ရှိမှာတော့ထိုင်းနိုင်ငံရဲ့အထွေထွေရွေးကောက်ပွဲအတက်ကြိုတင်မဲ့ပေးမှုတွေစတင်နေပြီဖြစ်တာကြောင့်အရင်နဲ့ကန့်သက်စားတောက်ကုန်တွေရောင်းဝယ်တာ၊ကောက်စားမှုရတာတွေ၊ရမ်းပြူတာတွေကိုတိတိယောက်ယောက်အရေးယူမှုရှိလာနိုင်တယ်လို့လည်းထိုင်းရှိမြန်မာရှိပြောင်းအလုပ်သမားအရေးကူညီဆောင်ရွက်ပေးနေသူတွေကတတိပေးပါဗျာ။